Okay, now the giving back, but now giving back got another loot and out of it. But now the community, you know, are looted and drop, loot, hop and hard, but loot and hard, started loading as no way the community, the child, no way brought the name 2 years, no way, some movie, but no, I didn't know Dino Yare, and up the day, put a lady in a shell yard, but no. Aragua, no, the take on it, no, no, yeah, the Logan, but the no, yeah, the pass personally, but no. ตัวอ่ะဖြစ်တဲ့ဓာတ်ပုံလေးတွေဟာဓာတ်ပုံလေးတွေရည်စရာဓာတ်ပုံလေးတွေပြောစရာဓာတ်ပုံလေးတွေနော်တို့อ่ะပြန်ပြီးတော့ဖော်ထုတ်လို့ရတယ်ဗောနော်အဲ့ကွာနော်တို့ရဲ့ဟွာဒီမှာနော်တို့อ่ะဒီဗျူးတွေอ่ะအင်တန်ရေးကြီးတယ်နော်တို့ပြောတဲ့ဒီစာပေပေတို့ကျင်းတ်သွားတဲ့ อ่าดิสเซนตะกาดิสเซนนาเนี่ยบ่เนาะดิสเซนตะกาดิสเซนนาเนี่ยดิเลยโหกูดิกูเนี่ยหว่าเราว่าดิคัสโตเมอร์ดิคัสโตเมอร์อ่ะกูเนี่ยนามเองก็เปลี่ยนไปอ่ะปูไปแล้วถี่ยောက်ตาบ่เนาะกูโกไดจ่อญาญในแท้สายเออแล้วตัวกูโกไปท่าได้ดิหลุมโยกูมั่นกองๆเลดิหลุมโยกองๆเลดิโหเปลี่ยนไปแล้ว ပြီးတော့ကိုယ့်ရဲ့ brand နဲ့ရဲ့ customer တွေကျွန်တော်တို့ကဒီ close up ပေါ့နော်နည်းနည်းကပ်ဖြစ်အောင်တို့လည်းသက်ဆိုင်နေတယ်ဆိုတော့ပုံစံမျိုးလေးတွေကျွန်တော်တို့ကလုပ်တင်တယ်ပေါ့နော်ကျွန်တော်တို့ရဲ့လုပ်ငန်း process ဒီ team ဓာတ်ပုံလေးပေါ့နော်အဲ့ဒါလို့ အဲ့ဒီပုံမှန်ဘယ်အချိန်လောက်စင်နာဗရိတ်တိုင်းပေးတယ်အချိန်မှာဆိုမုံကိုကော်ဖီလိုစားကြတော့ကြတယ်ပေါ့နော်အဲ့လိုပုံလေးတွေကိုလည်းကျွန်တော်တို့ကစနက်တိုင်းဆိုပြီးတော့ကျွန်တော်တို့ကတင်သင့်တယ်ပေါ့နော်တင်သင့်တယ်အဲနောက်တစ်ခုကတော့ကျွန်တော်တို့ဒါဒီအခုဘယ်စီးပွားရေးလုပ်ငန်းဗေနီးပညာလောကအောင်ဗေလောကအောင်ဒီတက်ကနိုလော်ဟိုဟာအသစ်အသစ်တော့ပြင်ရက်တွေလိလာစီးပူနေရတာပဲလေအဲ့တော့ဒီရပို
အဲ့ဒါ post တစ်ခုရတာပဲ okay နော်